ရသခင်ကျေးဇူးတော်ချီးမွမ်းပါလေ။နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမာကုခရစ်ဝင်ခန်းကြီး၄အပိုင်ငယ်35မှ39ထိုနေ့ညအချိန်၌ကိုတော်ကကမ်းတစ်ဖက်သို့ကူးကြကုန်အံ့ဟုမိန့်တော်မူလင်တပည့်တော်တို့သည်လူစုဝေးရာမှထွက်၍လှေပေါ်၌ရှိနှင့်သောကိုတော်ပါလျက်သွားကြ၏။အခြားသောလှေတို့လည်းပါသေး၏။ထိုအခါပြင်းစွာသောမိုးသက်မုန်တိုင်းဖြစ်၍လိုင်းတပိုးခတ်သောကြောင့်လှေသည်ရေနှင့်ပြည့်လေ၏။ကိုတော်သည်ပဲ့၌ခေါင်းအုံးပေါ်မှကျိမ့်ဆက်၍နေတော်မူ၏။တပည့်တော်တို့သည်ကိုတော်ကိုနှိုးပြီးမှအရှင်ဖုရားအကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်သည်ကိုလစ်လူသောစိတ်ရှိတော်မူသောဟုရှောက်ကြတော်။ကိုတော်သည်ထ၍တိတ်ဆိတ်ငြင်ဝတ်စွာနေဟုလေနှင့်ပင်လေကိုဆုံးမတော်မူသည်ဖြင့်လေသည်ငြိမ်၍အလွန်တာယာလေ၏။ကျွန်တော်ဒီနှုတ်ကပတော်ကတော့သခင်ယေရှုကတပည့်တော်တွေကိုမိန့်တော်မူတယ်။ကန်တဖတ်ကိုကူးကြကုန်အံ့။အဲ့ဒီကန်တဖတ်ကူးဖို့ရန်အတွက်ပြောတဲ့အချိန်ကညအချိန်ဖြစ်နေပါလား။မိုးချုံနေပြီ။ဘာလို့သခင်ယေရှုကကူးချင်တာလဲ။ကန်တဖတ်မှာဂါရယပြည်မှာနတ်ဆိုးဆွဲတဲ့လူတယောက်ရှိနေတယ်။အဲ့ဒီနတ်ဆိုးဆွဲတဲ့လူတယောက်စီကိုယေရှုသွားပြီးတော့သူ့ကိုမာစားဖို့ရန်အတွက်ကန်တဖတ်ကိုကူးတာဖြစ်ပါလေ။ဒါကြောင့်မို့သခင်ယေရှုကလူတိုင်းကိုလွတ်မြောက်စေခြင်းနဲ့ဖရားဖြစ်တယ်။ဒီနတ်ဆိုးဆွဲတဲ့လူကိုလွတ်မြောက်ဖို့ရန်အတွက်တကူးတကကန်တဖတ်ကိုကူးသွားတာဖြစ်ပါလေ။ဒီဘက်မှာရှိတဲ့လူအုပ်ကြီးကိုထားခဲ့ပြီးတော့ဟိုးဘက်မှာရှိတဲ့ဘာမဟုတ်တဲ့သင်္ချိုင်းတစားပြင်မှာနေတဲ့နတ်ဆိုးဆွဲတဲ့သူဘာမှတန်ဖိုးမရှိတဲ့လူတယောက်လို့လူအမြင်မှာထင်ရတော့ညာလေဖရားသခင်ကအဲ့ဒီတယောက်ကိုတန်ဖိုးထားတယ်။ဒါကြောင့်မို့ညအချိန်မှာကန်တဖတ်ကိုကူးကြကုန်အံ့လို့မိန့်တော်မူပါလေ။လှေထဲမှာကိုတော်ပါပါတယ်။အခြားသောလှေတွေလည်းပါလာတယ်တို့ရတွင်ပြင်းစွာသောမိုးသက်မုန်တိုင်းဖြစ်တယ်ယေရှုပါရဲ့သားနဲ့ဘာလို့မိုးသက်မုန်တိုင်းဖြစ်တာလဲခြေတော်စီတိုင်းကျွန်တော်ဘုရားတရားထဲမှာလဲဘုရားသခင်ကိုအားကိုးရင်းနဲ့ဘုရားသခင်ပါရဲ့သားနဲ့ဘာလို့ဒုက္ခတွေကြုံတာလဲလောကဖြစ်သောကြောင့်လောကရန်တရားကြုံရမှာဖြစ်ပါတယ်ဒါပေမဲ့ဒုက္ခတွေမိုးသက်မုန်တိုင်းတွေလောကရန်တရားတွေကြုံနေတော့ညာလဲဘုရားသခင်ကသင်တဲ့အတူရှိနေပါတယ်ဘုရားသခင်ကအတူရှိနေပြီးတော့ပဲ့ခေါင်းအုံးပေါ်မှာတဲ့ကျင်းဆက်၍နေတယ်သခင်ရှုကမှုန်တိုင်းထဲမှာအိတ်နေတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်မိုးသက်မှုန်တိုင်းလှိုင်းတဘိုးတွေဒီလောက်ခတ်ပြီးတော့လှေကရေနဲ့ပြည့်တာတော့မှကိုတော်ကအိတ်နေနိုင်တယ်တပည့်တော်တွေလည်းပထမတော့စူးစားပြီးတော့ရေတွေဝင်လာတဲ့ဒီရေတွေကိုခတ်ထုတ်ကြတယ်နောက်ပိုင်းမှာမရတဲ့အခါမှာသခင်ရှုကိုသွားနှိုးတယ်အရှင်ဖုရားကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ဒီကိုဒီတိုင်းပဲကြည်နေတော့မှလစ်လူရှုတဲ့စိတ်ရှိသလားကျွန်တော်တို့ဒုက္ခရောက်တော့မှာကျွန်တော်တို့သေတော့မှာကိုတော်ကဒီတိုင်းပဲလစ်လူရှုတဲ့စိတ်နဲ့အိတ်နေတာလားဆိုပြီးတော့သွားနှိုးပါတယ်တကယ်တော့သခင်ရှုကလစ်လူရှုတဲ့စိတ်နဲ့အိတ်နေတာမဟုတ်ပါဘူးမှုန်တိုင်းထဲမှာငြိမ်သက်စွာအိတ်ပျော်တဲ့အဲ့ဒီငြိမ်သက်ခြင်းကိုတပည့်တော်တွေကိုပြတာဖြစ်ပါတယ်ဘလောက်ပဲဒုက္ခအခက်အခဲတွေဘဝအသက်တာထဲမှာမှုန်တိုင်းနေပြဿနာတွေရှိပါလိမ့်စေသင်ဖရာသခင်ကိုအမိပြုရင်ငြိမ်သက်ခြင်းရှိမယ်ကျွန်တော်ဘာလို့ကြောက်ရွံ့လေတပည့်တော်တွေဘာလို့ကြောက်ရွံ့လဲဆိုရင်သူတို့ဘဝအတ္တထဲမှာအတူပါတဲ့ဖရာသခင်ကိုအမိမပြုလို့ဖြစ်ပါတယ်ဖရာသခင်ကိုအာယုံမဆိုင်ပဲနဲ့မှုန်တိုင်းကိုအာယုံဆိုင်တဲ့အခါမှာကြောက်လန့်မှုဖြစ်တယ်သို့ရတွင်သခင်ရှုကတိတ်ဆိတ်ငြိမ်သက်စွာနေဟုလေးနှစ်ပင်လေကိုဆုံးမတဲ့အခါမှာလေသည်ငြိမ်၍အလွန်တာယာလေအလွန်တာယာတယ်ဆိုတာကငကိုအချင်းဤထက်အင်မတန်မှာတာယာသွားတယ်ဆိုအကြောင်းကိုတွေ့ရပါတယ်ဒါကြောင့်မို့သခင်ရှုခရစ်တော်ဖရာသည်မှုန်တိုင်းထဲမှာငြိမ်သက်စွာအိတ်ဆက်နိုင်တဲ့ဖရားဖြစ်တယ်။ဒါကြောင့်မို့အဲ့ဒီငြိမ်သက်ခြင်းကိုကျွန်တော်တို့လည်းရစေချင်တာဖြစ်တယ်။လောကမှာမှုန်တိုင်းမရှိတဲ့အခြေအနေတော့ကျွန်တော်တို့ကြုံကျင်လို့မရပါဘူး။ပြဿနာမရှိတဲ့အခြေအနေတော့ကျွန်တော်ဖြစ်ချင်လို့မရပါဘူး။ဘာယောဂမှာမဖြစ်ရဘူး။ဘာပြဿနာမှမဖြစ်ရဘူး။ဘာဒုက္ခမှမကြုံရဘူးဆိုတဲ့အခြေအနေမျိုးတော့ဘလုံးမှမရနိုင်ပါဘူး။ဒါကလောကဖြစ်တော့ကြောင့်လောကရန်တရားတော့ရင်ဆိုင်ရမှာဖြစ်ပါတယ်။သို့တော်လည်းအဲ့ဒီဒုက္ခအခက်အခဲတွေကြားထဲမှာငြိမ်သက်စွာနဲ့နေနိုင်တဲ့သခင်ခရစ်တော်ကဲ့သို့အဲ့ဒီငြိမ်သက်ခြင်းမျိုးကိုသခင်ရှုကရစေချင်တာဖြစ်တယ်။ဒါကြောင့်မို့သင်ဟာမှုန်တိုင်းထဲမှာငြိမ်သက်စွာနဲ့နေနိုင်ဖို့အဲ့ဒီမှုန်တိုင်းထဲမှာငြိမ်သက်စွာအိတ်နိုင်တဲ့ယေရှုခရစ်တော်ဘုရားကိုအမိပြုရင်အဲ့ဒီငြိမ်သက်ခြင်းကိုရရှိမှာဖြစ်ပါတယ်။ဒီနေ့မှုန်တိုင်းထဲမှာအိတ်တဲ့သူတမန်ကျမ်းစာထဲမှာနှစ်ယောက်ရှိတယ်။တစ်ယောက်ကတော့ယောနာဖြစ်တယ်။တစ်ယောက်ကတော့သခင်ယေရှုဖြစ်တယ်။ယောနာကမှုန်တိုင်းထဲမှာအိတ်တယ်။သူအိတ်တယ်ဆိုတဲ့အရာကဘသူသေးသေးမနော်ဘသူပဲပါပဲဖြစ်ဖြစ်လစ်လူရှုစွာနဲ့အိတ်တာဖြစ်တယ်။သခင်ရှုကလစ်လူရှုတဲ့သဘောနဲ့အိတ်တာမဟုတ်ပါဘူး။သခင်ရှုကငြိမ်သက်ခြင်းအပြည့်နဲ့အိတ်တာဖြစ်တယ်။ယောနာကဖျားသခင်ကနိနေဝေမြို့ကိုသွားခိုင်းတယ်။
မိနံဝေမျိုးကိုမသွားဘဲနဲ့တာရှုမျိုးကိုသွားတဲ့ခါမှာဖခင်ရဲ့အမှုတော်ကိုဆောင်ဖို့သွားတာဖခင်ကအမှုတော်ဆောင်ဖို့သူ့ကိုနိနဝေမျိုးဆေးလွတ်တာဒါပေမဲ့ तू ကအမှုတော်မဆောင်ဘဲနဲ့အမှုတော်ကိုရှောင်ပြီးတော့တာရှုမျိုးကိုပြေးတယ်။ဒါကြောင့်မို့သင်နေကျွန်ုပ်လည်းအမှုတော်ဆောင်တော်သူလားအမှုတော်ကိုရှောင်တော်သူလားဖခင်အလိုရှိတဲ့အရာကိုမလုပ်ဘဲနဲ့ကိုယ်အလိုရှိတဲ့အရာကိုလုပ်တော်သူလားသခင်ရှုခွတ်တော်ဖခင်ကတော့ကန်တဖက်ကိုကူးတယ်ဆိုတာကအမှုတော်ဆောင်ဖို့ဖြစ်ပါတယ်ဂါရယပြည်မှာရှိတဲ့နတ်ဆိုးဆွဲတဲ့လူကိုတွားပြီးတော့ချမ်းသာပေးဖို့ဖြစ်ပါတယ်ယောနာကတော့နိနဝေမျိုးကိုမတွားဘဲနဲ့တာရှုမျိုးကိုတွားတယ်ဆိုတာကအမှုတော်ဆောင်ဖို့မဟုတ်ပါဘူးအမှုတော်ရှောင်ဖို့ဖြစ်တယ်ကျွန်တော်ကအမှုတော်ဆောင်တော်သူဖြစ်ပါစေအမှုတော်ကိုဖခင်အမှုတော်ကိုရှောင်တော်သူမဖြစ်ပါစေနဲ့ဖခင်အလိုတော်ကိုရှောင်တော်သူမဖြစ်ပါစေနဲ့ဖခင်အလိုတော်ကိုဆောင်တော်သူဖြစ်ဖို့အင်မတန်အရေးကြီးပါတယ်မှုန်တိုင်းနေဖြစ်တာဘာလို့ကြောင့်လဲဒီနေ့သခင်ခွတ်တော်ဖခင်နဲ့တပည့်တော်တွေမှုန်တိုင်းကြုံနေဆိုတာကလောကဖြစ်သောကြောင့်လောကရန်တရားဖြစ်သောကြောင့်ကြုံတွေ့ရတဲ့မှုန်တိုင်းဖြစ်ပါတယ်ယောနာကြုံရတဲ့မှုန်တိုင်းကြတော့လောကရန်တရားကြောင့်မဟုတ်ဘဲနဲ့သူ့ရဲ့အပြစ်ကြောင့်ဖြစ်တဲ့မှုန်တိုင်းဖြစ်ပါတယ်ဒါကြောင့်မို့ယောနာကြောင့်မှုန်တိုင်းဖြစ်ပြီးတော့မှုန်တိုင်းခံရတဲ့အဲ့ဒီတင်မောဘဝလူတွေကသူတို့ပစ္စည်းဥစ္စာတွေအားလုံးကိုရေထဲပစ်ချတယ်သူတို့ကုန်ကူးတဲ့သူတို့ရဲ့စီးပွားရေးတွေအားလုံးဆုံးရှုံးတော့နောက်ဆုံးသူတို့အသက်ပါဆုံးရှုံးတော့မှာမဲစာရေးတံမဲနှိုက်တဲ့အခါမှာယောနာမဲပေါက်သွားတာဒါကြောင့်မို့ယောနာကသူ့ကိုတဲ့ပင်လေတွေကိုပစ်ချလိုက်ပါဒါဆိုရင်မှုန်တိုင်းငြိမ်းသွားမယ်ဒါကြောင့်မို့ဒီမှုန်တိုင်းကယောနာကြုံရတဲ့မှုန်တိုင်းကဘာလို့ကြောင့်ဖြစ်တာလဲယောနာအပြစ်ကြောင့်ဖြစ်တာယောနာကြောင့်မှုန်တိုင်းဖြစ်တာဒါကြောင့်မို့ယောနာဒီမှုန်တိုင်းကိုဖြစ်စေတော်သူဖြစ်တယ်ယေရှုခရစ်တော်ဖခင်တို့တပည့်တော်တွေကြုံရတဲ့မှုန်တိုင်းကြတော့ဘာလို့ကြောင့်မှဖြစ်တာမဟုတ်ပါဘူးလောကရန်တရားကြောင့်ဖြစ်တာအဲ့ဒီလောကရန်တရားကြောင့်ဖြစ်တဲ့မှုန်တိုင်းကိုယေရှုကငြိမ်းစေတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ယောနာဒီမှုန်တိုင်းကိုဖြစ်စေတော်သူသခင်ယေရှုဒီမှုန်တိုင်းကိုငြိမ်းစေတော်သူဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့အသက်တာထဲမှာအခြားသောသူတွေပူပန်နေတယ်ပူလောင်နေတယ်လောကကြီးထဲမှာသူတို့ရဲ့ရင်ထဲမှာခံစားရတဲ့အပူမီးမှုန်တိုင်းတွေကိုကျွန်တော်ကငြိမ်းအေးပေးတော်သူများဖြစ်ပါစေသခင်ခရစ်တော်ကိုအမိပြုပါသခင်ခရစ်တော်အမိပြုခြင်းအဖြစ်အဲ့ဒီငြိမ်သက်ခြင်းကိုရမယ်ဆိုပြီးတော့ခရစ်တော်ရဲ့ငြိမ်သက်ခြင်းကိုမျှဝေတော်သူများဖြစ်စေဖို့အင်မတန်မှအရေးကြီးပါတယ်ယောနာကဲ့သို့မှုန်တိုင်းကိုဖြစ်စေတော်သူမဖြစ်စေဘဲနဲ့ယေရှုကဲ့သို့မှုန်တိုင်းကိုငြိမ်စေတော်သူဖြစ်ပါစေယောနာကမှုန်တိုင်းထဲမှာအိတ်တယ်ဆိုတာကလစ်လူသောစိတ်နဲ့ဘသူသေးသေးဘသူပဲပါဖြစ်ဖြစ်ငါတော့အိတ်မယ်ဆိုတဲ့သဘောမျိုးနဲ့သူကလစ်လူရှုပြီးတော့အိတ်တာဖြစ်တယ်သခင်ရှုမှုန်တိုင်းထဲမှာအိတ်တယ်ဆိုတာကဒုက္ခအခက်ခဲတိုင်းနှိုက်ပင်လင်ပြဒနာတွေကြားလဲနိုင်ပင်လေငြိမ်သက်စွာနဲ့အိပ်ဆက်တော့အိပ်ဆက်ခြင်းမျိုးဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ကမှုန်တိုင်းထဲမှာပြဒနာခက်ခဲတွေရင်ဆိုင်တဲ့ခါမှာဟာဘသူသေးသေးဘသူပဲပါပဲဖြစ်ဖြစ်ငါစားရသေးတယ်ငါအဆင်ပြေသေးတယ်ဆိုပြီးတော့လစ်လူသောစိတ်မရှိစေဘဲနဲ့ကျွန်တော်ကမှုန်တိုင်းဒုက္ခခက်ခဲတွေကြားလဲမှာကျွန်တော်တို့ဘဝအသက်တာထဲမှာကျွန်တော်တို့ကိုယ်တိုင်ငြိမ်သက်စွာနဲ့ဖြတ်တန်းနိုင်ပြီးတော့အခြားသောသူတွေကိုလည်းအဲ့ဒီငြိမ်သက်ခြင်းကိုခံစားရစေဖို့ရန်အတွက်ယေရှုနဲ့မိတ်ဆက်ပေးတော်သူများဖြစ်ပါစေ။လောကကြီးထဲမှာလောကရန်တရားမှုန်တိုင်းမဖြစ်ဖို့ကျွန်တော်ဆုတောင်းလို့မရပါဘူးလောကရန်တရားတွေပြဿနာတွေကတော့ဖြစ်နေမှာပဲရှိနေမှာပဲတို့ရတွင်အတွင်းနှလုံးသားထဲမှာသခင်ခရစ်တော်ဘုရားကိုအုပ်ဆိုးခွင့်ပေးမယ်ဆိုရင်တော့ကျွန်တော်ကလောကရန်တရားမှုန်တိုင်းကြားနေနိုင်ပင်လင်ငြိမ်သက်ခြင်းနဲ့ဖြတ်တန်းနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့ယောနာကဲ့သို့ဘုရားသခင်သွားခိုင်းတာတနေရာသူသွားတာတနေရာဘုရားအလိုတော်ကိုရှောင်တော်သူမဖြစ်ဘဲနဲ့ဘုရားအမှုတော်ကိုရှောင်တော်သူမဖြစ်ဘဲနဲ့သခင်ယေရှုကဲ့သို့ဖခင်ရဲ့အမှုတော်ကိုဆောင်တော်သူဖခင်အလိုတော်ကိုဆောင်တော်သူဖြစ်စေပါယောနာကဲ့သို့မှုန်တိုင်းကိုဖြစ်စေတော်သူပြဿနာကိုဖြစ်စေတော်သူမဖြစ်စေဘဲနဲ့တခင်ရှုကဲ့သို့မှုန်တိုင်းကိုငြိမ်းစေတော်သူဖြစ်စေပါသူတို့ဘာတွေရဲ့နှလုံးသားအတွင်းထဲမှာပူနေတဲ့တောကမီးတွေကိုယေရှုခရစ်တော်အဖင်ယေရှုခရစ်တော်ဖခင်ကိုမျှဝေခြင်းအဖင်ငြိမ်းအေးစေတော်သူဖြစ်စေပါယောနာကဲ့သို့လစ်လူသောစိတ်နဲ့မှုန်တိုင်းထဲမှာအိတ်တော်သူပြဿနာအခက်ခဲတွေကိုဘသူတေငတ်တေမိုင်းပြီးရောဆိုပြီးတော့သဘောမျိုးနဲ့မထားဘဲနဲ့သခင်ရှုကဲ့သို့မှုန်တိုင်းထဲမှာအိပ်ဆက်ခြင်းသည်ဒီနေ့ဖခင်ရဲ့ငြိမ်သက်ခြင်းနဲ့လောကရန်တရားထဲမှာဖြတ်တန်းခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်လောကရန်တရားကိုငြိမ်သက်စွာနဲ့ဖြတ်တန်းပြီးတော့အခြားသောသူတွေကိုလည်းလောကရန်တရားတွေရဲ့အလယ်မှာပြဿနာတွေယောဂါတွေဒုက္ခတွေနိုင်ငံရေးလူမှုရေးစီးပွားတွေရဲ့အလယ်မှာငြိမ်သက်ခြင်းနဲ့ဖြတ်တန်းနိုင်ဖို့ယေရှုကိုမိတ်ဆက်ပေးတော်သူများဖြစ်ပါစေဒါကြောင့်မို့သခင်ရှုခဲ့သို့ဖခင်အလိုတော်ကိုဆောင်ပြီးတော့ဖခင်အလိုတော်တိုင်းအသက်ရှင်ပြီးတော့ကိုယ်တိုင်လည်းလောကရန်တရားတွေရဲ့အလဲမှာငြိမ်သက်ခြင်းအပြည့်နဲ့အသက်ရှင်ပြီးတော့အခြားသောသူတွေရဲ့အပူမီတောကမှုန်တိုင်းတွေကိုယေရှုခရစ်တော်ဖခင်ကိုမျှဝေခြင်းအပြင်ယေရှုခရစ်တော်ဖခင်နဲ့လူတွေကိုမိတ်ဆက်ပေးခြင်းအပြင်လူတွေရဲ့မှုန်တိုင်းတွေတောကမီတွေကိုငြိမ်အေးပေးနိုင်တော့သူရောက်စီတိုင်းဖြစ်စေဖို့ဝင်းကားပါတယ်အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။